Liebe. Hello, hello，等下再来了。没跟他们看呀，今朝个搞独立这么着，三个少点嘛个，也不够钱批发的，看呀。昨天呢，地这么哈里呢，搞独立这么着家个，晓得哪里？我这就离家嘞，我弟弟爸爸弟弟哪里去？我呢？就走路不嘛嘞？你把他的家开开的叫，就走路不个？你大红旗的路里嘛嘞？你可以路牌标价难免了。你你妈爸妈的家伙拿来家的路里多家了？你特别是家里边嘞，拿不来家伙喏，是不？你哈里个就那个你今天门哦，我标没披露啦，就他比着标好了没？手比着，戴没比着，戴没几嘞不喏？戴没几着嘞？看不落去来说咯，这个面哥个表妈、叔妈、媳妇来过江，过夜过独立，这么着个，你对卡这么收入也，说了像这种地里的的 uniform 的、卫生的、的这些的，都说些没西边的，就那些的过独立这块问题呢，的过夜发生的面貌喏，过中对个样的，像路地这么下里呢，像路家个的被啥样的错误的。ตอนนี้นายตามไปมาชีเดตอนนี้นายตัวไต่มาชีเดยูดูเรียมเนี่ยมาบีถ้าไปงานชีเดนี่กูมองมาทีปีเดียวบอดีก็ตีบาสีรอสุดเลยดีเปลี่ยนชีในมาสีรอสุดเลยดีอยู่เจนเนเบดีดีไล่ดีกูตัวอย่างเช่นเก็บป่าเนาะสุดอ๋อจันทร์รู้คู่ดีรู้ดูไล่ตัวอย่างดาราดาราจันทร์รู้ก็ดีก็ดูเรียมาจันทร์เปลี่ยนใจอันนี้เนี่ยตามอยู่บินมาจันทร์ดีตามอยู่บินเราไปแต่พระมาอุ้งส่งไลฟ์เบื้องเจมานะจนถ้าข้ามาเลยดีไลฟ์เบื้องมีเปลี่ยวอะไรไม่ใช่เปล่าสำหรับบ้านเราสกูสกามาด้วยเพื่อที่จะย้ายที่กันนั่นลูกแต่ในโซมีเดียเรียสัตว์จรวดที่ชาวมีโรชาวมีนี่จะว่าเลยเซมบีเดียหาไปเปลี่ยวจ้าเลยว่าเนาะสำหรับที่นี่เปลี่ยวจีนอะไรจรวดที่ก็ตั้งมหาลีเนี่ยพัฒนาไปแล้วจรวดที่เปลี่ยวจีนเนี่ยสุดละก็ที่ตั้งมหาลีกูจรวดก็ดูดีกับที่แต่บริษัทพี่นี่จะข้างพี่นี่จ่ายวันนั้นบริษัทข้าพี่เราไม่มีการจ่ายอะไรปีเดียวเลยอะไรนี่มันจ่ายเราพี่ละตัวก็จำฮาลีเนี่ยเป็นนี่เลยก็ดูเรียนมันใจมันเลยสู้อะไรก็จำก็ดูเรียนในเรื่องนี้จำฮาลีมันใจมันสู้อะไรพี่จะด้วยอันนี้พี่ละวันนั้นสุดละทีนี้จุดนั้นรู้ดีก็ดูเรียนจำเราเนาะดีดีสักสองสักสองสุดละก็อารมณ์ที่จะแต่งก็ละผู้วันนั้นก็ละผู้ยังแต่ก็ดีจำฮาลีเนี่ยพี่ละจำฮาลีก็จุดนั้นรู้มองลงมาบ้างเราแต่มหาลีสุราเคียนอยู่นะจารุเคียนอยู่ที่มิวดับค่อยดีอยู่นะเคียนสิ่งมองดีจริงลงว่ามันใช่เปล่านะเคียนอยู่กูแต่ใครบุญเยอะจะลงว่ามันใช่เปล่าสุราเลยจารุที่จารุเย็บบอดี้เอาหนึ่งเนี่ยเปลี่ยนมาเลยสุราจารุบ้านเจ้าเคียนอยู่กูมองดีจริงมันใช่เดเลยมันใช่เป็นบ้านเจ้าแต่เปิดเพี้ยนเดเลยสุราหัวเราจารุเนี่ยไงที่อารมณ์เลยเสียงงมีอย่างเสียงยากจริงมาเลยวะนะสุราจารุจะคู่เด็กเขาเสมาเลยยืนหาดูบ่เนาะจะน้อยตัวจมบ่เนาะจะน้อยจงเงียดเลยที่ขยี้กูจะน้อยที่แกมีเงาเวจิมเชปาร์เลยที่ชาปีเดียเยบอร์เลยลามีนี่จะรับที่จะแบบจะขาดเชียงว่าบ่เนาะจะน้อยเรานั่งสติ่งนั่งลาบายมาจะน้อยอาณาตีเนี่ยบ่เนาะอาณาตีเนี่ยสิเขาสิอาณาตีเราอารมณ์ทีวีได้เว้ยถ้าเราทวีดูเชียงจะทำรูปแบบจะน้อยต้องลาบายมาจะน้อยรู้เลยที่ต้องลาบายมาจะน้อยที่เคียนอยู่เย่ที่ตั้มหาเรื่องจะเอาได้สักเท่าไหร่จะเอาดีที่มาจีลุงเรียนย้ายชีวะเนาะจะเอาจะเอาชีวะตัวลุงยังเนี่ยเราชีเดียวเย็บบ่อยที่ยังต้องเย็บบ่อยที่ตัวอยู่ลุงเรียนบ่ชีเดียวจะเอาตั้มหาเรื่องเนี่ยผู้บังคับเราเช่นเนี่ยที่สกังสิพยามิจอลันจีเนี่ยชาจีเนี่ยสมมติเราไล่ไปเรื่องอีเมลไล่โพสต์อะไรอันนี้ข้ามาจะเอาสิ่งอีเมลเปลี่ยนอะไรสุดตั้มหาเรื่องคู่ไปชีวะแต่ตะเกียบเลยจะเอาเจ้าตัวเช่นเนี่ยตะเกียบเลยวันตาเลยตั้มหาลีกูเลยจันทร์ตะเกียบเลยอากูเลยวะเนาะส่วนตั้มหาลีกานี่วิโรจน์น้องกูรักคนเลย
ကောင်းဆောင်သူသူအတီဆုံးပါပဲเนาะကျွန်တော်အိမ်ကျွန်တော်ရွာရွာအထိသူလာခေါ်တာပါเนาะတမဟာလေးကကောင်းဆောင်ကိုလာခေါ်တယ်ခေါ်ပြီးကျွန်တော် AAC စကားပြောတယ်ကျွန်တော်ကိုကြီးကျွန်တော်တို့တွေဒီမှာဒီအလုပ်လုပ်ဖို့ရှိတယ်ကျွန်တော်တို့ကိုတင်တန်းနေပေးပါလက်နက်တွေဖိတ်ခါတွေကိုယ့်အကိုရှာမယ်ကျွန်တော်တို့တင်တန်းမပေးနေရာလေးပဲပေးကျွန်တော်တိုက်ချင်တယ်စစ်ကောင်စီကိုသူတို့ကလည်းပြည်ပြည်လည်းလည်းပြောပါတော့တယ်ကိုချမ်းရင်ကျွန်တော်တို့တော့တိုက်မယ်ပေါ့ဒါပေမဲ့အထက်ကအမိတ်မကြသေးရတယ်မတိုက်ရသေးဘူးပေါ့ဆိုတော့အဲ့ဒီအမိတ်မကြသေးရအတွက်မတိုက်ရသေးဘူးဆိုတဲ့အခါမှာအဲတုန်းကကျွန်တော်အစပဲဖြစ်သေးရအတွက်တတိချာချာလည်းမသိဘူးမသိရတော့ကျွန်တော်ဒီလိုပဲတမဟာလေးကကျွန်တော်တို့ခေါ်တဲ့အချိန်ခေါ်တဲ့အချိန်ခေါ်တဲ့အချိန်ကျွန်တော်စောင့်အောင်နေတော့ပြင်မှာလည်းရဲဘော်တွေကလည်းဟိုမှာရှမ်းပြည်ရောက်တဲ့လူရောက်စကိုင်းရောက်တဲ့လူရောက်မှာညောင်ဝီရောက်တဲ့လူရောက်မျိုးမျိုးပေါ့နော်ဒီရဲဘော်တွေလည်းနဲလာပြီးဖြစ်တဲ့အတွက်ကျွန်တော်တို့ကတခြားနေရာလိုက်စဉ်းစားရတယ်လိုက်ကြည့်ရတာပေါ့ဆိုတော့တနင်္သာရီတိုင်းတိုင်းတိုင်းလုံးနီးပါးမှာဟိုးကော့တောင်ဘုတ်ပြင်းသားထိဒီတက်မဟာလေးရဲ့နေမြေကရှိပါတယ်เนาะဆိုတော့အဲ့တောက်လျှောက်ကျွန်တော်လိုက်ပြီးတော့ချိတ်ဆက်တယ်လိုက်ပြီးတော့စုံစမ်းတယ်အဲ့ဒီခါထိလဲကျွန်တော်ဒီတက်မဟာလေးကဒီကောင်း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 မွန်မွန်တိုက်ခိုက်တာမရှိသေးဘူးဘာကျွန်တော်တို့ဘာကြောင့်တက်မဟာလေးကိုဒီရွေးချယ်ကြလဲဆိုတော့ KNU sorry KNU ဘာကြောင့်ရွေးချယ်ကြလဲဆိုတော့အာနာစသိမ်းပြီးရတဲ့တပြိုင်နက် NCA စာချုပ်ဆိုတာမရှိတော့ပါဘူးဆိုပြီးတော့နော်ဒီဒီအခွဲကြီးအစည်းအရုံးရဲ့ဒီရာရှိတွေကိုလည်းလက်မှတ်ထိုးပြီးတော့ဒီတပြည်သူတစ်ခုလုံးကိုကြေညာခဲ့တာတပ် KNU မဖြစ်ပါဘူးဒါကြောင့်ကျွန်တော် KNU ကိုလေးရလေးစားတယ်တချို့ကျွန်တော်နဲပဲနဲဆုံးအသီးသီးမှရှိတဲ့လူငယ်တော်တော်များများလည်း KNU တဲကိုဂျက်ကုန်ကြတယ်ရန်ကိုလေးစားတယ်တကယ်ကိုလည်းဝမ်းသာတယ်ဆိုတော့ဒီ NC ဆိုတော့မရှိတော့ဘူးဆိုတာဟုတ်တယ်ဒါပေမဲ့တကယ်တမ်းကျွန်တော်တို့ဒီတဝယ်ပဲကျွန်တော်ရောက်လာပြီဒီတရင်သာရီတန်းကိုရောက်လာတဲ့အခါမှာတကယ်ကြုံရတာကြတော့ခေါင်းဆောင်တွေမေးကြည့်တဲ့အခါမှာတော့ NCA ကကြေညာထားတာမှန်တယ်တကယ်မရှိတော့ဘူးသို့တော့စက်ကန်ရည်လေးတယ်လူတိရှင်ကြတော့ NCA ဆိုတာမရှိတော့ပါဘူးဆိုပြီးတော့စာထုတ်ပြီးကြေညာထားပေမဲ့လူမသိသူမသိနောက်ကွယ်မှာ NCA ဆိုတဲ့ဟာရှိပါလေအဲ့ဒါကလည်းငင်းချမ်းရေးအတွက်ဆိုတာထက်ဒီဘယ်လိုခေါ်မလဲကျွန်တော်သူအကျိုးစီးပွားတွေပေါ့နော်ဒီနယ်စပ်တွေမှာရှိတဲ့ KNU တပ်မဟာလေးရဲ့သူအရာရှိအချို့ရဲ့အကျိုးစီးပွားတွေနဲ့ဒီစစ်ကောင်စီနဲ့ဆက်လက်ပူးပေါင်းပြီးတော့လုပ်နေတာဖြစ်တယ်။ဆိုတော့ဒီတစ်ခါမှာကျွန်တော်တို့ကလည်းဒီစစ်ကောင်စီကိုတိုက်ချင်တယ်ချချင်တယ်။အာကိုစရာလည်းတပ်မဟာလေးပဲရှိတယ်။ခတ်တာကတပ်မဟာလေးကလည်းဒီ NCA ဆိုတဲ့ဟာမျိုးကြီးကိုကင်ထားသေးတယ်။ဒီစစ်ကောင်စီနဲ့လောလောဆယ်ဒီစစ်ဒီစီးပွားရေးတွေလုပ်နေကြသေးတယ်။ဆိုတော့ဒီညမှာစကားချက်အနေနဲ့ထပ်ပြီးပြောချင်တာကကျွန်တော်တို့ကတက်မဟာလေးဆိုပြီးတော့လေတက်မဟာလေးအားလုံးတင်းကြုံပြီးပြောချင်တာမဟုတ်ပါဘူးเนาะဆိုတော့တက်မဟာလေးမှာတော့မချွတ်တက်မဟာလေးတဲကတကယ်ကရင်စစ်သားတွေเนาะဒီကောတခြားစစ်သားတွေရောအားလုံးကတော်လန်နေတဲ့လူတွေရှိပါတယ်ဒါပေမဲ့သူတို့ပေါ်ပေါ်တင်းတင်းမတော်လန်ရဲပါဘူးခိုးကြောင့်ခိုးရနဲ့တော်လန်နေရပါတာဒါပေါ်ပေါ်လေးနဲ့ကျွန်တော်မပြောမဖြစ်လို့တာဟိုထုတ်ပြောရခြင်းဖြစ်တယ်ပေါ့เนาะကျွန်တော်တို့လည်းဒီမျိုးသိထားတာကြာပြီပေါ့ဆိုတော့အဲ့ဒီခါမှာမတဆင်သူတို့ကဘာထပ်ပြစ်လာလဲဆိုတော့စစ်ကောင်စီကိုကျွန်တော်တို့ပေါ်သူတွေကတိုက်နေတယ်ဒီဘိုအကွီးရဲ့ဒီစက်ကစောတက်မှာကတိုက်နေတယ်စစ်ကောင်စီကိုတိုက်နေတဲ့ခါမှာစစ်ကောင်စီကိုကျွန်တော်လမ်းကြောင်းတွေဖြတ်တောက်နိုင်တယ်ရိတ်ခါတွေဖြတ်တောက်နိုင်တယ်စစ်ကောင်စီရဲ့စခန်းတွေကိုတိုက်နိုင်တယ်နော်တနင်္သာရီတိုင်းမှာဆိုလို့ရှိရင်ပထမဦးဆုံးအနေနဲ့စစ်ကောင်စီစီကလက်နက်ရအောင်တိုက်ခိုင်းနေတဲ့အဖွဲ့ကဘိုအကွီးအဖွဲ့ပါပေါ်သူတွေကဒီစက်ကစောတက်မှာကဒီကော်လခိုးခေါ်ဘိုအကွီးအဖွဲ့ပါကျွန်တော်အဖွဲ့သားလေးပထမအဦးဆုံးတနင်္လာနေ့မှာစစ်ကောင်စီစီးတက်လက်ရအောင်တိုက်ခဲ့တာပါအဲ့ဒါတိုက်ပြီးတိတ်မကြမရှင်းမနှောက်ပါပဲကော်သူးလေးအဖွဲ့ကိုတပ်မဟာလေးရဲ့လာပြီးပြန်ပြီးတိုက်ပါဆိုတော့ကျွန်တော်တို့ကကော်သူးလေးကစစ်ကောင်စီကိုရိတ်ခါတွေဖြတ်တယ်နော်စခန်းတွေတွားတိုက်တယ်ဒီလူတွေကိုရိတ်ခါအသက်ဆက်လို့ရအောင်ရဲဘော်တွေစေကူးလို့ရအောင်တပ်မဟာလေးရဲ့ကူညီတယ်ဒါပေမဲ့ဒါတွေကဖြစ်နေပြီဖြစ်နေတလန်းထဲမှာကိုမကျွန်တော်တို့ဒီစီကိုတက်မဟာလေးရဲ့ဒီဘလုခေါ်မလဲဒီဖတ်တို့ခေါ်တာပေါ့နော်ဖတ်တို့လည်းလာကြတယ်တချို့ဖတ်တို့အချို့ကျွန်တော်နာမည်ခုချိန်နေကျွန်တော်တက်မဟာလေးရဲ့နာမည်ကိုတခုတရားမှထုတ်မပြောပါဘူးเนาะဆိုတော့ဖတ်တို့လည်းလာကြတယ်လာပြီးတော့ကညှိကြတယ်ကိုချမ်းရင်ဒီလိုဖြစ်နေပြီကျွန်တော်ဒီမှာခေါင်းဆောင်တွေဖြစ်နေကြပြီအာဘယ်လိုလုပ်ကြမလဲကျွန်တော်တို့ပြောတယ်ရတဲ့အကိုတို့လှုပ်ရှားရှိရဲ့လှုပ်ဆက်လှုပ်ပါကျွန်တော်တို့ကစစ်ကောင်စီကိုပဲတိုက်နေတာဖြစ်တယ်တက်မဟာလေးကိုတိုက်တာမဟုတ်ဘူးကျွန်တော်စစ်ကောင်စီကိုတိုက်တာကျွန်တော်တို့ကစစ်ကောင်စီနဲ့ပူးပေါင်းတဲ့သူမှန်သမျှဘသူ့မှာဆိုပြက်ပြက်သားသားခြေမုံမှာဖြစ်တယ်လို့ဆိုတာတရားဝင်ကြေညာပြီးသားပဲဒါပေမဲ့သူတို့ကတစ်ဖက်လည်းနဲ့အပြက်ပြက်သားသားဆိုတဲ့စကားလုံးကိုကျွန်တော်တို့ကော်တူလီယာပဲဒီတက်မဟာလေးကိုပြက်ပြက်သားသားတိုက်တယ်လို့မျိုးဆိုပြီးတက်ပြီးတစ်ဖက်လည်းနဲ့ဒီကရင်မျိုးသားတွေကိုလိုက်ပြီးတော့သူလှုံ့ဆော်ပြီးရန်တိုက်ပေးတယ်ခုချိန်မှာရန်စိတ်မကောင်းစရာတွေဖြစ်ကြတယ်เนาะဆိုတော့
ဒီကုတ်ကရင်ချင်းချင်းလဲရန်ဟိုရန်နေဖြစ်ကြရတယ်ကျွန်တော်ကကရင်ချင်းချင်းမမဟုတ်ဘူးဗမာချင်းချင်းမမဟုတ်ဘူးဘသူနဲ့လို့ဆိုရန်ဖြစ်ချင်ဘူးဘသူနဲ့မှလည်းမတိုက်ချင်ဘူးကျွန်တော်ရှေ့တန်းထွက်နေကြရတယ်စစ်သားတွေတနက်လွယ်ပြီးသွားနေတာရင်းနှက်ပတ်နေတာမဟုတ်ဘူးเนาะအကုန်လုံးကအန်ဒီယန်များတယ်ဆိုတော့အားလုံးသိပြီးသားပဲဒါပေမဲ့ဘသူ့အမှားကျွန်တော်တိုက်ချင်လို့မဟုတ်ဘူးစစ်ကိုတိုက်နေတာမဟုတ်ဘူးကျွန်တော်လက်ရှိတိုက်နေတဲ့တော်လန်ရေးကစနစ်ကိုတိုက်နေတာဖြစ်တယ်အာနာရှင်စနစ်ကိုကျွန်တော်တိုက်နေတာအဲ့ဒါကြောင့်ကျွန်တော်တို့တွေကစစ်စစ်လုံးလုံးသွားကျင်တယ်ဒါပေမဲ့ဒီကြားမှာတွေးခွဲတဲ့စကားတွေကမျိုးမျိုးဖြစ်လာတယ်ဆိုတော့ဒီကော်တူးလေးနဲ့မပေါင်းတဲ့ PDF တွေကိုလည်းပေါင်းရင်ဒီတပ်မဟာလေးကလိုက်နှောက်နှောက်ရှက်တာလို့ကော်တူးလေးကစစ်ကောင်စီကိုပဲတိုက်မယ်ဆိုတာပြုပယ်လင်းနဲ့ပြောပြီးသားဖြစ်တယ် PDF တွေကလည်းစစ်ကောင်စီကိုတိုက်ခိုက်ဖို့ဖွဲ့စည်းရတဲ့အဖွဲ့အစည်းဖြစ်တယ်ဒါကိုဒီအဖွဲ့နှစ်ဖွဲ့ပေါင်းတာကိုတပ်မဟာလေးကအရာရှိတချို့ကမကျေနပ်ဘူးဆိုတော့မကြိုက်ဘူးဆိုတော့သူတို့က MCA ဆိုတဲ့ဟာကိုဆက်ပြီးကင်ထားတယ်စစ်ကောင်စီနဲ့အတူတွဲပြီးစီးပွားလုပ်နေတယ်ဆိုတာထင်ရှားလုံးပါဒါပေမဲ့သူတို့ကဒီလူတွေကိုမီဒီယာမှာပြောရင်တော့တစ်မျိုးအပြောတော့ကောင်းတယ်အနောက်ဘက်မှာလုပ်ရင်တစ်မျိုးဒါကျွန်တော်လက်ပြီးခံနေရတာဒါကဒီသာသူတို့တွေအားသာချက်ပေါ့ကျွန်တော်တို့ကော်တူးလေးမှာလည်းအားနာချက်ရှိပါတယ်ကျွန်တော်တို့ကော်တူးလေးကဘိုးတွေမှာလည်းဘာဖြစ်လဲဆိုတော့လုပ်နေလို့ရှိရင်တော့အကောင်းပဲဒါပေမဲ့လုံနေတဲ့ဟာပြည်သူကမမြင်ဘူးရှေ့တန်းထွက်နေတယ်တိုက်ခိုက်နေတယ်လူတွေကပြည်သူကပါတာမဟုတ်ပြည်သူသိတာမီဒီယာပဲသိတာဒါပေမဲ့ကျွန်တော်ဘိုးတွေစီပါမီဒီယာမှာပြောပြီဆိုလို့ရှိရင်ဒေါထူအိုးပေါက်တွေပြောကြတယ်ဒါကိရင်တို့ပြောကြတာပေါ့တချို့ပေါ်မှာလို့တိတ်ပေါ်မှာလို့မပြောတော့ပေါ်မှာတွေကတိတ်နားမလဲဘူးပေါ့ဒေါထူအိုးပေါက်တွေပြောတဲ့ခါကျတော့ရှိရင်တော့ဒီကော်လာဖူးကပြောဆိုးတယ်ဒီဘိုးတွေကပြောဆိုးတယ်ဆိုဖြစ်သွားတကယ်တကယ်တော့ကျွန်တော်ပြောဆိုးတာမဟုတ်ပါဘူးမှန်တိုင်းပြောကြတယ်ဒီမှန်မှန်ကန်ကန်လောက်ကြတယ်မခံနိုင်လို့သူတို့တွေလည်းပောက်ကွဲပြီးပြောကြတာဖြစ်တယ်ဆိုတော့ဒီအနည်းချုပ်တွေပြန်ပြီးပြောရမယ်ဆိုရင်ကျွန်တော်တို့ကော်တူးလေဒီဗိုလ်ချုပ်နာရာမြကပြောထားသလိုပဲကျွန်တော်တို့ကဒီအာဏာရှင်ကိုတော်လှန်ဖို့ဒီကျွန်တော်တို့ဖွဲ့စည်းကိုထူထောင်တာဖြစ်တယ်အာဏာရှင်ကိုပြက်ပြက်သားသားလုပ်ဖို့ရအတွက်ကတခြားကျွန်တော်တို့မှဒီကော်တူးလေအဖွဲ့အစည်းမှတပါထူထောင်ဖို့မှတပါအခြားမရှိတော့ဘူးဒါကျွန်တော်တို့ရဲ့ဒီမြေပြင်မှာလက်တွေ့ကြုံနေရတဲ့ဟာပဲဒါကြောင့်လဲကျွန်တော်တို့အဖူးကဒီဗိုလ်ချုပ်နာရာမြကအဖွဲ့ကိုထူထောင်လာတယ်ထူထောင်ပြီးတဲ့ကြိုင်နဲ့ NCA ဆိုတာလည်းကျွန်တော်တို့ကောင်းတဲ့ထက်မှမဟုတ်သလိုစစ်ကောင်စီနဲ့ကျွန်တော်တို့အဖွဲ့ကဘက်တော့မှညှိနှဲမှာမဟုတ်ဆိုတော့လေဒီပြက်ပြက်သားသားဒီပြောချင်ပါလေ။ဘာကြောင့်လဲဆိုတော့စစ်ကကျွန်တော်တို့ရှေ့မှာအသက်ပေးခဲ့ရတဲ့ရဲဘော်တွေရှိတယ်အသက်ပေးခဲ့ရတဲ့ပြည်သူတွေရှိတယ်ဒီလူတွေမျက်နှာတွေကိုထောက်ပြီးတော့စစ်ကောင်စီကိုလည်းကျွန်တော်ဘက်တော့မှဒီညှိနှဲမှာမဟုတ်ဘူး။နောက်တစ်ခုကစစ်ကောင်စီနဲ့ပတ်သက်တဲ့လူဖန်သမျှစစ်ကောင်စီနဲ့စီးပွားရေးပဲလုပ်လို့လူမှုရေးပဲလုပ်လို့ဘလို့နင်းနေမဆိုစစ်ကောင်စီနဲ့ပတ်သက်တဲ့သူမှန်သမျှကိုကျွန်တော်တို့ကော်တူးလေကပြက်ပြက်သားသားတိုက်မယ်ဆိုတာပဲပြောချင်တယ်။ကျွန်တော်တို့တိုက်နေတာဒီတပ်မဟာလေးကိုတိုက်နေတာမဟုတ်ပါဘူး။တမဟာလေးကလူတွေထဲမှာကျွန်တော်နဲ့ရင်းနှီးတဲ့လူတွေရှိပါတယ်တမဟာလေးကဘိုးတွေလည်းကျွန်တော်နဲ့ရင်းနှီးတဲ့လူရှိပါတယ်ကျွန်တော်ကကိုယ်တိုင်ဒီတော်လိုင်းရေးလှုပ်ဖို့အတွက်ဆိုပြီးတော့ကျွန်တော်ကိုလာချိုးဘူးတာလည်းပထမဦးဆုံးလူကတော်လိုင်းရေးအတွက်ပထမဦးဆုံး EO အဖွဲ့အစည်းကလူကတမဟာလေးကလူပဲဖြစ်ပါတယ်အဲ့ဒီအကိုကိုလည်းကျွန်တော်ကြုံတိုင်းသူတို့တမဟာလေးကဖတ်တော်တွေနဲ့တွေ့တိုင်းအဲ့ဒီအကိုကသတင်းမြင်နဲ့မေးပါတယ်ကျေးဇူးတင်ကြောင်းလည်းကျွန်တော်မြင်နဲ့ပြောပါတယ်အဲ့ဒီအကိုနဲ့လည်းကျွန်တော်လည်းမြင်နဲ့လည်းဟိုအရင်တော့အဆက်သက်ရှိပါတယ်အခုတော့အဆက်သက်မရှိတော့ဘူးဒီပြောပါတယ်ဆိုတော့ကျွန်တော်တို့အခုချိန်ထိမမုန်းပါဘူးတမဟာလေးကကျွန်တော်တို့ရဲ့ဒီကျွန်တော်တို့ရဲ့အားကိုးခဲ့ရတဲ့ဖွဲ့စည်းပါအားကိုးနေရတဲ့ဖွဲ့စည်းပါပဲတမဟာလေးထဲမှာလည်းကျွန်တော်တို့လေးစားရတဲ့ဘိုးတွေရှိပါလားလေးစားရတဲ့ရဲဘော်တွေရှိပါလားတမဟာလေးထဲမှာလည်းတကယ်ကိုဒီပြည်သူကိုမျက်နှာမူပြီးတော့တော်လိုင်းရေးကိုပဲဒီဇိုင်းမမလှုပ်ချင်တဲ့လူတွေအများကြီးရှိပါလားတမဟာလေးတဲမှာတော့မှတချို့သောလူတွေကစီးပွားရေးကိုကြီးကြီးမားမားစုပ်ကင်ထားတဲ့လူတွေသာဒီကျွန်တော်တို့ကိုဒီကိုလူမျိုးချင်းချင်းကိုဘာသာလူချင်းချင်းတွဲခွဲပြီးတော့နေမေသူချင်းချင်းတွဲခွဲပြီးတော့အုပ်ချုပ်နေတာဖြစ်ပါတယ်ဆိုတော့ကျွန်တော်အဖူးနာရာမြတ်ပြောထားတဲ့စကားတိုင်းပြောရမယ်ဆိုရင်ကျွန်တော် NCA စာချုပ်ဆိုတည်ဟာဒါလိန်နေဖို့တခုပါပဲဒါအခုချိန်မှာ NCA ပြောနေတာဒါလိန်နေတာပဲဒါ trap တခုပါပဲထောင်ချောက်တခုပါပဲ NCA ကိုယုံစားမိပြီး NCA နောက်လိုက်လေလေကျွန်တော်တို့အချင်းချင်းတွဲခွဲလေလေစိတ်ဝမ်းကွဲလေလေဖြစ်ပါတယ် NCA ကိုလက်ကင်ထားလေလေ NCA နဲ့ပတ်သက်ထားတဲ့လူတွေဒီသူတို့ရဲ့အကျိုးစီးပွားလောက်ပဲရှိပါတယ်တော်လိုက်ရဲ့မျက်နှာမူခြင်းလုံးဝမရှိပါဘူးဆိုတော့ကျွန်တော်ကဒီခုချိန်မှာဒီပြည်သူဘတ်တော်သားတော်လိုက်ရဲ့ဒီ PDF တွေကိုလည်းပြောချင်ပါတယ်ကျွန်တော်တို့ကော်တူးလေဒင်မကဘူးပေါ့နော်ဆိုတော့ဒီချို့ local ဖွဲ့စည်းတွေရှိပါ local PDF တွေရှိပါ local PDF တွေအနေနဲ့လည်းဒီ NUG ရဲ့ဒီလုံနေတဲ့လှုပ်ဆောင်နေတဲ့ဒီ chain of command လို့ခေါ်တဲ့ဟာမျိုးကိုတစုတစည်းတည်းဖြစ်နိုင်အောင်လို့ဒီ NUG ရဲ့ PDF အထဲကိုအမြန်ဆုံးပူးပေါင်းကြပါတို့ကျွန်တော်ဒီကနေတိုက်တွန်းခြင်းပါတယ်တို့ဒီမဟုတ်ကျွန်တော်တို့ EO တဖွဲ့ဖွဲ့ကိုပူးပေါင်းပါတကယ်ကိုအာနာရှင်ကိုတိုက်ခိုက်နေတဲ့အဖွဲ့မှန်မှန်ကန်ကန်လမ်းလျှောက်နေတဲ့အဖွဲ့ကိုပူးပေါင်းပါကျွန်တော်တို့အဖွဲ့ကိုလာပါလို့ကျွန်တော်စီရောတာမဟုတ်ပါဘူးကျွန်တော်အဖွဲ့ကိုကြီးပဲကောင်းတယ်ကျွန်တော်ပြောမှာမဟုတ်ပါဘူးကျွန်တော်တို့အဖွဲ့ကိုလမ်းလျှောက်နေတာကိုပြည်သူကပဲဆုံးဖြတ်ပေးပါလိမ့်မယ်ကျွန်တော်တို့အဖွဲ့ကမှန်ကန်လားမမှန်ကန်လားဆိုတော့ပြည်သူကပဲဆုံးဖြတ်ပေးပါလိမ့်မယ်
ဒါကြောင့် PDF တွေအနေနဲ့เนาะဒီတိုင်းပဲမနေကြပါတော့နဲလို့ပြောချင်ပါတယ်ခင်ဗျားတို့အရန်ကိုအန်ရဲများပါတယ်เนาะဆိုတော့အတွက် NUG ရဲ့ PDF အဖွဲ့တစ်ဖွဲ့ပိုင်းနဲ့မြန်ပူးပေါင်းပါတို့ဒီမဟုတ် EAO တစ်ဖွဲ့ပိုင်းနဲ့မြန်မြန်ပူးပေါင်းပါဒါပဲကျွန်တော်အကြံပေးတာပါဟိုဟိုဒီဒီဘယ်လိုခေါ်မလဲအတိအသမကြီးဒီတုတ်သွင်းတာမဟုတ်ပါဘူးတော့ EAO ဆိုတဲ့ခါမှာလဲအမှန်မှန်ကန်ကန်ကိုပြည်သူကိုတိုက်ခိုက်နေတဲ့အဖွဲ့အစည်းကိုပဲတခြားရွေးစေစေချင်ပါတယ်ပြီးနောက်တစ်ခုကကျွန်တော်တို့ပူးပေါင်းကြည့်လို့ရှိရင်လဲကော်လဖိုးနဲ့လဲဆက်သက်ရှိတဲ့အဖွဲ့တော်များများရှိပါတယ်ကျွန်တော်ဘိုအဖိုးတို့ဘိုဖိုးကွက်တို့နော်ဒီဘိုကွဲလာတို့ဘိုလောလောတို့နော်ကျွန်တော်တို့ဒီအဖွဲ့အစည်းတွေအများကြီးရှိပါကျွန်တော်ဒီကျွန်တော်ရဲ့ဒီဆက်သွယ်ရမယ့်လူတွေလည်းအများကြီးရှိပါတယ်ဒါမှမဟုတ်ကျွန်တော်အကောင့်ကိုလာပြီးတည့်ရချိတ်လို့ရပါတယ်လာပြီးပူးပေါင်းလို့ရပါတယ်ဆိုတော့ကျွန်တော်အားလေးလေးပြောချင်ပါတယ်ဆိုတော့ကြောင်းနောက်တစ်ခုကအနှစ်ချုပ်နေနဲ့ပြောရရင်အခုဒီတော်တော်ပြန်ပြန်ဘာဖြစ်လဲဆိုတော့ကိုယ်ကရင်ချင်းချင်းမှာတော့မှာကျွန်တော်တို့ကအခုထင်းချုပ်နေပြီကျွန်တော်ဆိုလို့ရှိရင်ဒီကောင်ပါကောင်ပဲကရင်တွေတွေးခွဲအောင်ပြောနေတာတို့ဒီတိရပါဒီအဲဘယ်လိုခေါ်မလဲဒီကောင်အရှင်ဖမ်းပြီးတော့တတ်ပြစ်မယ်လို့ဘာလို့ဒီလိုမျိုးတွေပြောနေကျွန်တော်အရှင်ဖမ်းပြီးတတ်ဖို့ကနေရာလိုက်ဆောင်ဆန်းနေကြမလို့တပ်မဟာလေးကလူကြီးတွေကိုယ်တိုင်ကျွန်တော်နေကျွန်တော်ဘာမှနေလဲဆိုတော့တို့မသိတယ်နော်တပ်မဟာလေးကလူကြီးတွေကိုယ်တိုင်ကျွန်တော်ကိုလာခေါ်လာတာနော်ဆိုတော့ကျွန်တော်ဘဲမှလည်းမပြေဘူးဘဲမှလည်းမသွားဘူးကျွန်တော်လုံနေတာတော်လန်ရေးအတွက်ပဲလုံနေတာဖြစ်တယ်တော်လန်ရေးပဲလုံနေတာကျွန်တော်မိသားစုတွေအိုးပြစ်အိမ်ပြစ်ပြေးကြရတယ်ကျွန်တော်တရွာရွာရွာမှာဆိုအိမ်အခွန်မရှိတော့တယ်ဒါရွာမှာရှိတဲ့လူတွေကုန်သိတယ်ပြေးခဲ့ကြရတယ်နော်ဒါတွေဟာကျွန်တော်လန်ရေးပဲဆက်လုပ်မယ်တော်လန်ရေးပဲလုံမှာဘယ်လူမျိုးရေးမှလည်းမလုပ်ဘယ်ဘာသာရေးမှလည်းမလုပ်ဘူးဘယ်နယ်နေမှလည်းကျွန်တော်တို့ဒီမို့ဒီမဟုတ်ချက်ဘူးကျွန်တော်ပြောတာပေါ့နော်ဆိုတော့ပွဲပြီးရင်ကျွန်တော်ပြန်မဲ့လူတွေကြီးပဲခုလက်ရှိတော့မှာကော်တူးလေးထဲမှာတာဝန်ထမ်းဆောင်နေတဲ့ကိုချမ်းဒီယာတို့တခုမှကျွန်တော်ယူမထားပါဘူးကျွန်တော်ပေးပါတော့ပါကျွန်တော်ဟာဒီအကောင့်မှာတော့မှာရဲဘော်ကိုချမ်းကိုတက်ထားပါတယ်ကျွန်တော်တာဝန်နေတာအများကြီးယူထားပါတယ်ဟိုတာဝန်နဲ့ကျွန်တော်ယူဒီတာဝန်နဲ့ကျွန်တော်ယူတယ်တာဝန်ကျွန်တော်ထမ်းနိုင်တဲ့များကျွန်တော်အကုန်လက်ထမ်းပါတယ်ရဲဘော်တွေကိုလည်းတင်ညာညှဝေနေတော့ကျွန်တော်လိုက်ညှဝေပါတယ်ခုချိန်လေးကျွန်တော်ဘာယာတို့မှကျွန်တော်ယူမထားပါဘူးဒါကြောင့်လေကျွန်တော်ပြောချင်တာကကျွန်တော်တို့တော်လန်ကြီးပဲလုံမှာဖြစ်ပါတယ်ကျွန်တော်ကိုတတ်ချင်ဖန့်ရင်လေခဏတက်မဟာလေးတဲ့လူတွေပဲမေးပါခေါင်းဆောင်တွေကိုယ်တိုင်သိပါတယ်ကျွန်တော်နေတဲ့နေရာကိုတော့ဆိုတော့ပြောချင်တာကကျွန်တော်ကရင်တွေသွေးမခွက်ပါတော့နဲ့ကျွန်တော်လူမျိုးတွေသွေးမခွက်ပါတော့နဲ့ကျွန်တော်တဝဲတွေသွေးမခွက်ပါတော့နဲ့ကျွန်တော်ဗမာတွေသွေးမခွက်ပါတော့နဲ့အထက်ပါမှာရှိတဲ့အဲစကားမဆက်ဒီ28ရက်နေ့ကပေါ့စတဲ့ operation ပေါ့နော် 1027 တော့ဒီအထက်ဘက်ကရှိတဲ့မာမိတ်ညီတော်သုံးဖွဲ့ရဲ့ဒီ operation ကိုလည်းဒီကနေပြီးတော့လေးစားပါတယ်အတိမတ်ပြုပါတယ်အားလုံးလည်းဒီအောင်ပွဲတွေဆင်နေတာတွေ့ရတဲ့ဂုံယူပါတော့လို့လည်းကျွန်တော်ပြောချင်ပါတယ်ဆိုတော့ဒါကတော့ဒီတက်ဖွဲ့တွေကိုဒပိုင်းပြောချင်တယ်ပေါ့နောက်တစ်ခုကဒီထောက်ပို့တွေပေါ့နော်ထောက်ပို့တွေကျွန်တော်ပြောချင်တယ်ထောက်ပို့တွေကိုလည်းအလွန်အင်မတန်လေးစားပါတယ်ထောက်ပို့ညီကိုတွေကခုချိန်မှာဆဲဆူခံပေါ့နော်ဆဲလိုက်ဆူလိုက်နဲ့ဒီဟိုလူကတိုက်ခိုက်ဒီလူကတိုက်ခိုက်နဲ့เนาะဟိုမယုံဟိုလူကမယုံလိုက်ဒီလူကမယုံလိုက်နဲ့ထပ်ပူညီကိုဒီမှာလဲကျွန်တော်တို့တွေကိုကူညီရတဲ့အထပ်ပိုက်တွေကူညီလူပေါင်းစုံလိုက်ကူညီနေနေရတာเนาะတရောင်းစားလို့ပြောခံရတာရှိသေးတယ်เนาะထပ်ပူတွေမှာလဲကိုသမီးကိုစားပြီးတော့ဆိုထပ်ပူတယောက်ချင်းစီကိုကမ္ဘာနိုင်ငံအသီးသီးမှာရှိတဲ့ကမ္ဘာနေရာအသီးသီးမှာရောက်နေကြတဲ့မြန်မာပြည်တန်တန်တရားမှာရှိတဲ့เนาะထောက်ပံ့ကူညီနေတဲ့နောက်တန်းကရဲဘော်တွေထပ်ဖို့ညီကိုတွေတယောက်ချင်းစီတိုင်းထပ်ဖို့ညီမတွေတယောက်ချင်းစီတိုင်းကိုလည်းကျွန်တော်တရားနဲ့ကျေးဇူးတင်ပါတယ်လို့ကျွန်တော်ရဲဘော်တွေကိုစားကျွန်တော်ပြောချင်ပါတယ်ကျွန်တော်ပြောချင်တာတော့ကြားပါပြီဒီကိစ္စတွေကိုလည်းပါဆက်လည်းတော့ရားနေပါပြီဒါပေမဲ့ကျွန်တော်လည်းတော်တော်ချင့်ချိန်ပြီးနေရတယ်ပေါ့နော်ကို့အကြောင်းစကားအမှားပါဝိုင်းလည်းဒီကို့တစ်ဖက်ဒီဂုံသိက္ခာညှိုးတဲ့မှာဇွလို့လာကျွန်တော်ဒီနေ့ပါတစိမ့်မှမတုံးဘဲနဲ့ဒီပြောဆိုချင်ဖြစ်ပါတယ်ဒါကကျွန်တော်ရဲ့ personal ကြုံခဲ့ရတဲ့အတွေ့အကြုံလည်းဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ဒီကောက်တူးလေးနဲ့တက်မဟာလေးနဲ့ကြားထဲမှာဒီကျွန်ဖြစ်နေတဲ့ဟာလည်းတပိုင်းပေါ့နော်တက်မဟာလေးနဲ့ဖြစ်တာမဟုတ်ပါဘူးတက်မဟာလေးရဲ့တချို့တရင်တခွဲတချို့နဲ့ပဲကျွန်တော်ဖြစ်နေတာပါတမဟာလေးထဲမှာတကယ်ကိုတော်လန်ရေးလုပ်နေတဲ့လူတွေရှိပါတယ်တကယ်ကိုတော်လန်ရေးကိုဒီဘယ်လိုခေါ်မလဲပေါ်ပေါ်တင်တင်မလုံရဲပဲနဲ့ခိုးကြခိုးရတယ်လုပ်ပြီးဟိုကူညီနေရတဲ့ရဲဘော်တွေလည်းရှိပါတယ်အဲ့လူတွေကျွန်တော်တရားနဲ့အလေးပြုပါတယ်လေးစားပါတယ်တမဟာလေးရဲ့ညီကိုတွေလေးစားပါတယ်เนาะညီကိုတွေနေနဲ့လည်းလွတ်လွတ်လပ်လပ်လုပ်ရလို့ရှိရင်เนาะအဲ့ပတ်ဝန်းကျင်မှာရှိတဲ့ PDF တွေနေနဲ့လည်းလွတ်လွတ်လပ်လပ်မလုပ်ရလို့ရှိရင်ကျွန်တော်တို့စီကိုလာနိုင်ပါတယ်အချိန်မရွေးဆက်တင်နိုင်ပါတယ်ကျွန်တော်တို့တွေလာပြီးတော့ဒီပူးပေါင်းမှုလည်းဒီဖိတ်ခေါ်ပါတယ်အချိန်မရွေးကျွန်တော်တို့ဒီလာခဲ့ပါကျိုးစုံနေပါတယ် PDF တွေအားလုံးကိုလည်းတို့ဒီမဟုတ်နိစရာဒီ NUG PDF ထဲကိုလည်းဝင်မယ်ဆိုလည်းဝင်လို့ရပါတယ်ဒါပေမဲ့တိကျကြီးနေတာတော့ရေရှည်တော့မနေကြပါနဲ့လို့ပဲအကြံပြုချင်ပါတယ်เนาะဆိုတော့ထောက်ဖို့တွေကိုလည်းကျေးဇူးတင်ပါတယ်အထက်ဘက်မှာအောင်ပွဲဆင်နေတဲ့ဒီမဟာမိတ်ညီတော်တွေကိုလည်းကျေးဇူးတင်ပါတယ်ဒါကျွန်တော်ရဲ့ပထမဦးဆုံး live ဖြစ်တဲ့အတွက်ဒီအပားပိုင်လည်းခွင့်လို့ပေးကြပါဗျာเนาะခုလိုပဲကြပါဆိုတော့တက်မဟာလေးကိုအနှစ်ချုပ်ပြန်ပြောအနှစ်ချုပ်ကများနေပြီအနှစ်ချုပ်ပြောချင်တာတော့ကျွန်တော်တက်မဟာလေးကိုကျွန်တော်တို့မမုန်းပါဘူးကောက်တူးလေးထဲမှာရှိတဲ့ရဲဘော်တွေရောဘိုးတွေရောတက်မဟာလေးကိုတိကျမှမမုန်းပါဘူး
zero pasa ma no tamaha le de ma shi de siwa ye lou ni de siwa ye sit kaung si ne atu tu pu paung ni de du re go da du re ne da chu lo de tai khai ne ya chin phit ba le so da pi tu go pyo chin ma le no so da aku chu lo ga chu lo sakhan go la bi tai de hotel lo a long le cha lai ba le me no la tai de chu lo sakhan tai wa chu lo si ya di lat lou wa tanat di pa wa de ho bi da ba chu lo ga tu lo go pyan ma dai ba tu lo sakhan go chu lo pyan ma dai ba စက်ကောင်စီနဲ့ပူးပေါင်းနေတဲ့စီးပွားရေးလုပ်ငန်းတွေတတ်ထုတ်မိုင်းတွေကျွန်တော်ပြန်ပြီးမိရှုပါတယ်။ဒါပို့ပို့လေးနဲ့ပြောပါတယ်။ကျွန်တော်တို့မိရှုခဲ့ပါတယ်။ဒါကိုတို့ကမကြည်သက်ပါဘူး။စက်ကောင်စီနဲ့ပတ်သက်တဲ့ဟာလုပ်တဲ့အတွက်နောက်တစ်ခုကျွန်တော်တို့ဒီဖောင်းတော့မှရှိတယ်ကျွန်တော်တို့ရဲ့ဒီစေယုံစေကန်ဒီတင်နှန်းပေးနေတာရှိတယ်ပေါ့နော်။ဒီစေကန်တွေရောစေယုံစောင့်နေတယ်စေကန်တွေစောင့်နေစေယုံစေကန်ဆိုတာစစ်သားတွေကြီးပဲနေလို့ရတဲ့ຢာလည်းပေါ့ပေါ့နော်။ရွာရက်ရွာနဲ့နေနေမှာထားတဲ့ဆိုတဲ့ဟိုကရက်ရွာတွေမှာရှိတဲ့ပြည်သူတွေပါကျွန်တော်ကုကျင်လို့ပါအမှတင်နှန်းပေးနေတာရှိပါတလားရှိပါဘူးအခုအဲ့ဒီဒီကျွန်တော်တို့ရဲ့စေယုံစေကနေရာတွေအလုံးအကုန်လုံးမိရှုသွားပါတယ်တမဟာလေးကလူတွေကအကုန်လုံးမိရှုသွားပါတယ်ဖျက်ဆီးသွားပါတယ်နောက်တစ်ခုကအဲ့ဒီနေပြည်မှာရှိတဲ့ပြည်သူတွေကိုလည်းလိုက်စစ်ဆေးနေပါတယ်တိုင်းတဆင်းလိုက်စစ်ဆေးတယ်မေးမြန်းတယ်ဖမ်းတယ်ပြီးတော့သူအဲ့ဒီလူကိုလည်းနှစ်ယောက်ကိုလည်းပြတ်တက်တယ်ပြီးတော့ကျွန်တော်တို့ကိုလွှဲချတယ်လမ်းပေါ်မှာမိုင်းထောင်တယ်ကျွန်တော်တို့ရဲပေါ့ချောက်ပြက်ပြက်ပါပါဘုတန်နေရချောက်ဖက်လိုက်ရပြီအားလုံးလည်းဗီဒီယိုတွေမြင်မဲ့ထဲပါလေဒါပေမဲ့ကျွန်တော်စီမှာမမြင်မတင်လာတော့ကျွန်တော်ကဒီရဲဘော်တွေရဲ့ဒီခြေပြက်လက်ပြက်ပုံနဲ့တန်ရရတဲ့ပုံတွေကိုပြပြီးအလှခံစားတဲ့ပြောခံမှာဆိုတော့ကျွန်တော်မတင်လာပါနော်တပုံကြီးပါပဲအားလုံးလည်းတခြားနေရာတွေကနေထွက်နေရဒီမီဒီယာဒီမြင်နေရတာပဲနော်ဆိုတော့ကျွန်တော်ရဲဘော်တွေခြေပြက်တာကျွန်တော်ရဲဘော်တွေခြေပြက်တာကျွန်တော်မိုင်းမပေါ်တက်မှလေးရဲ့မိုင်းဖြစ်ပါတယ်သူတို့မိုင်းသူတို့ထောင်ပြီးတော့ကျွန်တော်တို့ကိုတွဲချပါတယ်ရက်ရွာထဲမှာပြည်သူတွေကိုစစ်ကောင်စီနဲ့ဆိုးပါတယ်ဆိုပြီးအခုလာတိုင်ရပါတယ်ဘလို့ဆိုလဲစစ်ကောင်စီကိုကြောက်လို့တော်လမ်းမယ်ဆိုပြီးစစ်ကောင်စီကိုမကျေနပ်လို့တော်လမ်းမယ်ဆိုတဲ့အဖွဲ့ကြီးကအခုစစ်ကောင်စီနဲ့ဆိုးတဲ့လောက်ရက်တွေနဲ့ပြည်သူတွေကိုပြန်လုံနေပါဒါတွေရွှေထဲရာတွေကလူတွေအကုန်လုံးသိပါတယ်မသိတာပြပရောက်နေတဲ့ကရင်ဖြစ်ပါတယ်ဒါပုံမှန်လေးလိုပဲပြောမယ်တုတ်တိမဟုတ်ဒီမြန်မာပြည်ထဲမှာကြံနေတဲ့ပိတ်နေတဲ့ကရင်ဖြစ်ပါတကယ်တကယ်ပွပွလင်းလင်းမြင်းမြင်းသာသာရှိတဲ့ကရင်လူမျိုးတွေအများကြီးပါစာတက်ပေတက်ပညာတတ်တွေအများကြီးရှိပါလေသူတို့အကောလုံးနားလဲပါလေသူတို့ကော်တူးလေကဘာလုပ်နေလဲ KNU ကဘာလုပ်နေလဲနားလဲလေကော်တူးလေက KNU ကိုမုန်းနေတာမဟုတ်ပါဘူးတော့ KNU တက်မဟာလေးကိုမုန်းနေတာမဟုတ်ပါဘူးကော်တူးလေက KNU တက်မဟာလေးရဲ့အချို့သောစစ်ကောင်စီနဲ့ပူးပေါင်းနေတဲ့ NCA ကိုလက်ကင်ထားနေတဲ့လူအချို့နဲ့သာပြဿနာတက်နေခြင်းဖြစ်ပါတယ်ဆိုတာကိုကျွန်တော်တရားနေပြီးတော့လာပြီးရှင်းပြခြင်းဖြစ်ပါတယ်နောက်တစ်ခုကကျွန်တော်တို့တွေစပြီးလုတ်ခဲ့ဇင်းတုံးကကျွန်တော်တို့နဲ့လာခေါ်ဘူးတဲ့ခုနအစမှာပြောခဲ့တဲ့လာခေါ်ဘူးတဲ့အကိုလည်းခုဆိုရင်ဒီ live ကိုလည်းသူဝင်ကြည့်ဝင်ကြည့်မှာပဲเนาะတွေ့ပါလိမ့်မယ်အဲ့ဒီအကိုနဲ့လည်းခုချိန်နေကျွန်တော်တည်းရန်စကားတစ်ခွမှမပြောဘူးပါဘူးမုံတီးရတစ်ခွမှမပြောဘူးပါဘူးကျွန်တော်နဲ့နေဘူးတဲ့ viewer တွေရှိတယ်ကျွန်တော်အဲ့ဒီတဝဲမှာကျွန်တော်မနေဘူးတဲ့ကရင်ရောတော်တော်ရှားပါတယ်နော်ဆိုတော့ကျွန်တော်နဲ့နေဘူးတဲ့ကရင်ရွာတွေမှာလည်းတိပါကရင်ရွာတွေဆိုပေမဲ့လည်းတမဟာလေးရဲဘော်တွေတပုံရှိတဲ့ရွာလည်းရှိတယ်တမဟာလေးမရှိတဲ့ရွာလည်းရှိတယ်ဒါပေမဲ့ကျွန်တော်နဲ့သူတို့အကုန်တွေ့တဲ့ခါတိုင်းကျွန်တော်ရဲ့သဘောထားသူတို့သိပါတယ်ကျွန်တော်နဲ့တက်မဟာလေးတဲ့ကဖတ်တိုရီနဲ့လည်းခဏခဏဆုံမှုပါတယ်ဖတ်တိုရီနဲ့လည်းကျွန်တော်ဆွေးနွေးမှုပါတယ်ကျွန်တော်ဘယ်တော့မှအမုန်းတကားမရှိပါဘူးသူတို့တွေကိုယ်တိုင်ကပြောရတာကိုချမ်းနဲ့စကားလာပြောရတာဒီတိုင်မှုတွေမှာဒီကျောတိုင်တကျောတိုင်ရင်တိုင်ရင်မှုတွေရှိတယ်ဒီလိုမျိုးနွေးနွေးထွေးထွေးနဲ့ကျွန်တော်အေးအေးဆေးဆေးစကားပြောရမယ်လို့တော့မထင်ခဲ့ပါဘူးတဲ့ပြဿနာတွေတက်မထင်ခဲ့တာတဲ့အခုဆိုဘာအမှဒါစီမရှိပဲစကားပြောလို့ရဝင်လို့ရထွက်လို့ရတယ်ကျွန်တော်တို့တကယ်ကိုပဲကျွန်တော်ညှင်းညိနေတာလုပ်ခဲ့ကြတယ်ကြိုးစူခဲ့ကြတယ်ဒါပေမဲ့တမဟာလေးရဲ့တချို့သောခေါင်းဆောင်တွေကလာဒီ NCA ကိုလက်ကင်ထားနေတာပါဒါကြောင့်အဖူးနာသားများပြောတဲ့စကားနဲ့ပဲနောက်ဆုံးနှုတ်ဆက်ပြသည် NCA ဒီကျွန်တော်တို့အတွက်အန္တရာယ်အကြီးမားဆုံးအရာပါ NCA ဆိုတာကကျွန်တော်တို့တိုင်းပြည်အတွက်လက်ရှိလိန်နေတဲ့ဟာ NCA ဒီ trap တစ်ခုပါ NCA ဆိုတာကထောင်ချောက်တစ်ခုပဲဖြစ်ပါတယ် NCA ကြောင့်ကျွန်တော်တို့တွေအချင်းချင်းပိုပြီးစိတ်ဝမ်းကွဲလာဖို့ပဲရှိပါတယ် NCA ကြောင့်ကျွန်တော်တို့တွေအချင်းချင်းဒီရှစ်မဆက်နိုင်ပဲသူစစ်ကောင်စီကိုမတိုက်ကြဘဲနဲ့ဒီကိုချင်းချင်းပြန်တိုက်နေရရင်လည်းအရှင်းမရောက်နိုင်ပဲဖြစ်ပါလိမ့်မယ်။ဒါကြောင့် NCA နဲ့ပတ်သက်တဲ့ညီကိုတွေလည်းကိုလည်းမြစ်တရက်ခံကြပါလေ။ NCA လုပ်နေတဲ့ရဲဘော်တွေလည်းမြစ်တရက်ခံကြပါလေ။နော်။ဆိုတော့ခမားတို့စီပေါ်လုတ်ချင်ရင်လုတ်ပါ။သို့တော့ကျွန်တော်တို့စစ်ကောင်စီကိုတိုက်ခိုက်နေတဲ့လမ်းကိုတော့မနှောက်ရှက်ပါနဲ့။ကျွန်တော်စစ်ကောင်စီကိုတွားနေတဲ့ဒီဖြေမုန်းနေတဲ့လမ်းကိုတော့မနှောက်ရှက်ပါနဲ့လို့ပဲဒီကနေမြစ်တရက်ခံပါလိမ့်ဗျာ။ဟိုကျွန်တော်ကတော့စင်ခေါ်စကားတော့မပြောချင်ဘူးပြောလဲပြောမတတ်ဘူးပေါ့နော်အေးအေးဆေးဆေးပဲကျွန်တော်ပြောချင်ပါလေဆိုတော့ဒီကနေ့မြစ်တရက်ခံပါလေ NCA ကိုပဲကြိုက်နေတဲ့စီးပွားရေးလက်ရှိလုပ်နေတဲ့ညီကိုတွေရှိလားရှင့်ကခင်ဗျားတို့သဘောဆက်လုပ်ပါကျွန်တော်တို့လုပ်နေတဲ့တော်လန်ရေးကိုတော့မနှောက်ယှက်ပါနဲ့လို့ပဲပြောချင်ပါလေဆိုတော့အားလုံးကျေးဇူးများကြီးတင်ပါတယ်
ကဲလို့အမပါရဲနဲ့ခွလို့ပါကျွန်တော်တို့နဲ့ဆက်သွဲပြီးကျင်နေပူပေါင်းကျင်နေဒိုဒီမို့ကျွန်တော်တို့ကော်တူးလေတက်မတော်ကိုတိုက်ရိုက်ကုညီထောက်ပံ့ကျင်နေဆိုလို့ရှိရင်ကျွန်တော်တို့အချိန်မရဆက်တန်နိုင်ပါတယ်တန်တန်တလျားမှာရှိတဲ့ဒီကမ္ဘာနိုင်ငံအသီးသီးမှာရှိတဲ့ကျွန်တော်တို့ထောက်ဖို့နေလဲချိတ်ဆက်ကုညီပေးပါမယ်အားလုံးပဲဘေးကင်းကျန်းမာသောဒရင်ကျွဖြစ်ကြပါစေခင်ဗျအားလုံးပဲကျေးဇူးအများကြီးတင်ပါတယ်